အာလံယောဂီများတိလာယူကြရအောင်အရှင်ဖေယရှင်ဖေယဖေယတပိတော်တို့သည်ဖေယတပိတော်တို့သည်တန္တရာဝစင်းရဲ့မှတန္တရာဝစင်းရဲ့မှမမြောက်၍မမြောက်၍နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုပါရာချင်းမျက်မှောက်ပြုပါရာချင်းအကျိုးငါအကျိုးငါဖရာတရားဖရာတရားတန်ခါတည်းဟုသောတန်ခါတည်းဟုသောယရဏမြတ်၃ပါးနှင့်ယရဏမြတ်၃ပါးနှင့်အင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောတိလတော်မြတ်တိလတော်မြတ်ဒိက္ခာဗုဒ္ဓကိုသိက္ခာဗုဒ္ဓကိုကျင့်သုံးခံယူကျင့်သုံးခံယူစောင့်တည်ပါ၏စောင့်တည်ပါ၏အရှင်ဘုရားအရှင်ဘုရားအပမတိနတမ္မာတိတာအာမဘန္ဒီပါအရှင်ဘုရားမိမိတို့ရဲ့ကျန်တာသောဣရိယာပုံများနဲ့တရားများနာကြနိုင်ပါပြီယနေ့မောင်တော်မြေစင်းဒီသမထဝိပဿနာ45ရက်တရားစကံစတင်တဲ့နေ့ဖြစ်ပါတယ်မောင်တော်မြေစင်းဒီဆိုတာကတမာတိကိုကျန်းသာစွာတူတောင်းပြီးမှဝိပဿနာဘက်သို့ကုပြောင်းပြီးတော့ရှင်ဘာဖွားမြအာထုတ်စေတဲ့နေ့စနေဖြစ်ပါတယ်အဲကြောင့်မောင်တော်မြေစင်းဒီဖြင့်မိမိတို့တရားအာထုတ်တဲ့အခါမှာရှင်းဥစွာတမာတိတူတောင်းရမှာပါသမာဓိထူထောင်ရမှာဖြစ်သည့်အတွက်မို့ကမ္မဋ္ဌာန်းတရားများအာထုတ်တဲ့အခါမှာတမထကမ္မဋ္ဌာန်းပိုင်းနဲ့ဝိပဿနာကမ္မဋ္ဌာန်းပိုင်းဆိုပြီးတော့နှစ်ပိုင်းခွဲပြီးတော့မှာပါတမထကမ္မဋ္ဌာန်းပိုင်းမှာသမာဓိထူထောင်စေပြီးသမာဓိရလောက်ပြီးဆိုမှဝိပဿနာဘက်သို့ခုပြောင်းပြီးတော့ရှုမှတ်ဖို့များအာထုတ်ရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကနေစပြီးတော့သမာဓိထူထောင်ဖို့ရတဲ့အမေထကမ္မဋ္ဌာန်းများရှိဥစွာပေါ်များအထောက်ရမှာဖြစ်ပါတယ်။အဲ့တော့ကမ္မဋ္ဌာန်းတရားအထုတ်တဲ့အခါမှာရှိဥစွာဘာလို့ဖို့လိုအပ်တယ်လို့ဆိုလို့ရှိရင်ပဋိကံပြုခြင်းလို့ဆိုတဲ့ပြည့်တွေရှိကတောင်းပန်တာခန္ဓာကိုယ်အနန္တလူတန်းတာဒါအားတော့မဖြစ်မနေပြုလုပ်ဖို့လိုအပ်ပါတယ်။မိမိတို့45ရက်တရားစခန်းဝန်နဲ့တလျှောက်45ရက်တောက်လျှောက်တနေ့ကို2ကြိမ်သို့မဟုတ်1ကြိမ်နေ့စဉ်နေ့တိုင်းပဋိကံပြုကြရမှာဖြစ်ပါတယ်ပဋိကံပြုတယ်ဆိုတာကပြပရှိကတောင်းပန်တာခန္ဓာကိုအနန္တလူတ္တနာဒါကိုပဋိကံပြုတယ်လို့ခေါ်ပါတယ်ဘာကြောင့်ပြပရှိကတောင်းပန်ခန္ဓာကိုအနန္တလူတ္တရတာလဲလို့ဆိုလို့ရှိရင်မိမိတို့ဥစဉ်တို့ဆိုတာဘဝတန္တရာရည်ရည်ကျင်လည်းပြတ်တန်းလာခဲ့ရတဲ့ပုဂ္ဂိုလ်တွေအဲလိုကျင်လည်းကျဆပ်လာခဲ့ရတာဖြစ်တည်အတွက်မို့မတိမှုလေရောက်လောဘတွေဖြစ်စီမှုလေရောက်မမာဒတွေဖြစ်စီမှုလေရောက်ဘုရားစာရည်တော်တော်ကောင်းတို့ရဲ့ပေါ်မှာပြမမိနိုင်တဲ့ဖြစ်တည်ဆိုတာရှိခဲ့နိုင်ပါတယ်ဒါဒီကြည်အေးဖို့တောင်းမှရပါမယ်တောင်းမှလိုက်တာနဲ့ကိုယ့်ရဲ့တဏ္ဍာမဖြစ်တည်မရှိတော့ဘူးကိုယ်မှာဘာပြစ်မှမရှိဘူးဘာမှမလုပ်တာဘူးလို့ဆိုတဲ့စိတ်ရလွတ်လပ်မှုဟာတမာတိကိုလွယ်ကူစွာရရှိစေပါတယ်ဒါကြောင့်မို့နေ့စဉ်နေ့တိုင်းအပြစ်တွေရှိကတောင်းပန်ခန္ဓာကိုယ်အနန္တလူတန်းပါမယ်ဒီနေ့ဓမ္မနေ့ဖြစ်တည်တဲ့မို့ဦးဇင်းတို့တိုင်တယ်ပေးပါမယ်ကျန်တဲ့ရက်ဒီမှာတော့တိုင်တယ်ပေးတော့မှာမဟုတ်ပါဘူးမိမိတို့ဘာသာပဲပြစ်တွေရှိကတောင်းပန်ခြင်းခန္ဓာကိုယ်အနန္တလူတန်းခြင်းကိုပြုလို့ရမှာဖြစ်ပါတယ်။ဒါကြောင့်ပြည့်တည်ရှိကတောင်းပန်ပါမယ်။လက်အုပ်ချီပြီးတော့မှယုတိစွာလိုက်ဆိုပြပါ။မိုက်လေးတွေပုံစံမလိုပါဘူး။မိမိတို့မိုက်ပိတ်ပြီးတော့ပဲယုတိစွာစိတ်ထဲကစိတ်ပါလက်ပါနဲ့လိုက်ဆိုပြပါ။အရှင်ဖေယ။အရှင်ဖေယ။ဖေယတပည့်တော်တို့သည်ဖရာတပည့်တော်တို့သည်ဖရာဖရာပစ္စေကဗုဒ္ဓပစ္စေကဗုဒ္ဓယဟန္တာယဟန္တာ
အရိယာအပေါင်းအရိယာအပေါင်းသူတော်ကောင်းတို့ဤသူတော်ကောင်းတို့ဤအပေါ်၌၎င်းအပေါ်၌၎င်းနိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းတရားကောင်းကိုတရားကောင်းကိုသင်ကြားသင်ကြားယတ္တပြီးတော်မူသောယတ္တပြီးတော်မူသောတရားသမားတို့ဤတရားသမားတို့ဤအပေါ်၌၎င်းအပေါ်၌၎င်းခင်မွန်ကြီးဆယ်ပါးတို့ဤခင်မွန်ကြီးဆယ်ပါးတို့ဤအပေါ်၌၎င်းအပေါ်၌၎င်းအစမထင်အစမထင်သန္တရာတခွန်မစ၍သန္တရာတခွန်မစ၍ယနေ့ချိန်တိုင်အောင်ယနေ့ချိန်တိုင်အောင်ကာယကံကာယကံဝစီကံဝစီကံမနောကံတို့ဖြင့်မနောကံတို့ဖြင့်ပြမမိတော်ပြမမိတော်အပြင်းများရှိခဲ့ပါကအပြင်းများရှိခဲ့ပါကဒီကံခွလတ်တော်မူပါဒီကံခွလတ်တော်မူပါအရှင်ဖေယအရှင်ဖေယကဲရှိခိုးပါမယ်ဖြစ်တည်ရှိကတောင်းပန်ပြီးတဲ့နောက်မှာခန္ဓာကိုယ်အနန္တလူတန်ပါမိစိတ်တဲကစိတ်ပါလက်ပါနဲ့ရိုးရိုးတည်တည်လှုပ်လေးချီပြီးတော့လိုက်ဆုပေးပါအရှင်ဖေယအရှင်ဖေယဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ဂင်္ဂဝါလူဂင်္ဂဝါလူတဲဆုမကသစ္စုမကဝန်တော်မူကြကုန်ပြီတော်ဝန်တော်မူကြကုန်ပြီတော်ဘုရားအစုစုတို့ဤဘုရားအစုစုတို့ဤအထာ၌၎င်းအထာ၌၎င်းနိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းဘုရားကောင်းကိုဘုရားကောင်းကိုသင်ကြားသင်ကြားယတ္တပြီးတော်မူသောယတ္တပြီးတော်မူသောဆရာသမားတို့၏ဆရာသမားတို့၏အထံ၌၎င်းအထံ၌၎င်းဆရာတပည့်တော်တို့၏ဆရာတပည့်တော်တို့၏ယုတ်နံနှစ်ပါးယုတ်နံနှစ်ပါးခန္ဓာငါးပါးတို့ကိုခန္ဓာငါးပါးတို့ကိုတရားတိုင်းနေစဉ်ဘုရားထိုင်နေစဉ်ဇလအတွင်း၌ဇလအတွင်း၌အနန္လူတန်းပါ၏အနန္လူတန်းပါ၏အရှင်ဘုရားအရှင်ဘုရားကဲရှိကိုပါမယ်ဒီလိုပြည့်ပြည့်ရှိကတောင်းပန်တာခန္ဓာကိုယ်အနန္လူတန်းတော်ကိုမိမိတို့45ရက်တရားစခန်းဝင်နေတဲ့တစ်လျှောက်တနေ့ကိုမနေ့တစ်ချိန်ညတစ်ချိန်တစ်ချိန်ပြုလုပ်နိုင်ကတစ်ချိန်ပြုလုပ်ပါနှစ်ချိန်ပြုလုပ်မပြုလုပ်နိုင်ဘူးလို့ဆိုလို့ရှိရင်တနေ့ကိုတစ်ချိန်တော့မဖြစ်မနေပြုလုပ်ကြရမှာဖြစ်ပါတယ်နောက်တစ်ခါကမ္မဋ္ဌာန်းတရားအထုတ်တဲ့အခါမှာကမ္မဋ္ဌာန်းတရားအထုတ်တဲ့တရားထိုင်တဲ့အချိန်တိုင်းချိန်တိုင်းမှာမလုပ်ဖို့လိုအပ်တာလေလို့ဆိုလို့ရှိရင်မေတ္တာပို့တာအမြတ်တမ်းပေးဝေးတာဒါလည်းပဲမဖြစ်မနေပြုလုပ်ဖို့လိုအပ်ပါတယ်ဒါကတော့အချိန်တိုင်းအချိန်တိုင်းလုပ်ရမှာပါတရားမတိုင်ခင်မှာမေတ္တာပို့တရားဖြုတ်ရင်အမြတ်တမ်းပေးဝေးနောက်တစ်ချိန်တိုင်းလည်းပဲတရားမတိုင်ခင်မှာမေတ္တာပို့တရားဖြုတ်ရင်အမြတ်တမ်းပေးဝေးနောက်တစ်ချိန်တိုင်းလည်းပဲတရားမတိုင်ခင်မှာမေတ္တာပို့တရားဖြုတ်ရင်အမြတ်တမ်းပေးဝေးပါဒါတရားထိုင်တဲ့အချိန်တိုင်းအချိန်တိုင်းပြုလုပ်ရပါမယ်မေတ္တာပို့တဲ့အခါမှာဗာရီမေတ္တာပို့ရမလဲဆိုရင်မိမိတို့ရဲ့ဖုန်းစကရင်မှာပေါ်နေပါလိမ့်မယ်။ဂါယီကိုဆောင်နတ်ကိုအိမ်တွင်းရှိနတ်လူတတော်ဝါမိဆိုင်ပဆိုင်ဘိုးဆိုင်ဘွားဆိုင်နေဆိုင်ပေဆိုင်နတ်ဒီရလေးမျက်နှာကိုစောင့်ရှောက်ရနေကြတဲ့နတ်မင်းကြီးလေးပါးဒီသာသနာတော်ဆောင်နတ်ဒီလောကဆောင်နတ်ဒီငရဲတနေ့ယမမင်းနတ်တုတနေ့တကြမင်းသုံးသက်တပေါင်းချင်းလေးနေကြခဲ့တဲ့ထေချာကုံသောဝိနည်းတတ္တဝါဒီကိုမေတ္တာပို့ရပါမယ်။အ
အဲ့ဒီထဲမှာမမီတို့ပြဖို့ကျင်တဲ့ပုဂ္ဂိုလ်ထည့်ပြီးတော့မေတ္တာပို့မယ်ဆိုရင်မေတ္တာပို့လို့ရပါတယ်။တရားဖြုတ်ပြီးဆိုလို့ရှိရင်အမြတမ်းပြဝေပါမယ်။ဒါတွေပဲအမြတမ်းပြဝေရပါပါ။ဒါကြီးကိုယ်ဆောင်တဲ့အားလည်းကောင်း။ဒါအိမ်တွင်းရှိနေလူတော်ဘောင်းတို့အားလည်းကောင်းစသည်အပြင်ဒါတွေကိုအမြတမ်းပြဝေရပါမယ်။ဒါတော့တရားထိုင်တဲ့အချိန်တိုင်းအချိန်တိုင်းမှာပြလို့ရမှာပါ။ အဲ့ဒီချိန်ပဲတိုင်တိုင်းမတိုင်ခင်မှာမေတ္တာဖို့တရားဖြုတ်ရင်တော့အမြတမ်းပြည့်ဝရပါမယ်။ဒါတရားမတိုင်ခင်မှာရှေးဥစွာပြလို့ရမယ်ပြုပွဲပရိက္ခံကိစ္စတွေဖြစ်ပါတယ်။ဒီနေ့ကိုနှစ်ချိန်ပြည့်တွေ့ရှိကတောင်းပန်ခြင်းခန္ဓာကိုယ်အနာလူဒဏ္ဍာမျိုးတွေလုပ်ရပါမယ်။တရားထိုင်တဲ့အချိန်တိုင်းချိန်တိုင်းမှာမေတ္တာဖို့တရားဖြုတ်တဲ့အချိန်တိုင်းချိန်တိုင်းမှာအမြတမ်းပြည့်ဝရပါမယ်
သွားပြီဆိုလို့ရှင်လက်တွေ့တရားတိုင်တော့မယ်ဆိုရင်မောင်တော်မြေစင်းနေဖြင့်ပဋ္ဌံတရားအထုတ်ပြီဆိုလို့ရှိရင်အဓိကအရေးကြီးဆုံးကတော့မျက်နှာကိုပေါ်ဝါစီးပြီးတော့ထိုင်ဖို့အရေးကြီးဆုံးပါမိမိတို့ရဲ့အိမ်မှာတရားထိုင်တဲ့ခါမှမျက်နှာကိုပေါ်ဝါစီးဖို့လိုအပ်ပါတယ်ယောဂီတစ်ပတ်နဲ့ပဲဖြစ်ဖြစ်လက်ကင်ပေါ်နဲ့ပဲဖြစ်ဖြစ်မျက်နှာအုပ်တဲ့ကရိယာတန်စာပလာလေးတွေနဲ့ပဲဖြစ်ဖြစ်ပေါ့နော်။ဘာနဲ့ပဲဖြစ်ဖြစ်မျက်နာကိုပဝါစီဖို့လိုအပ်ပါတယ်။မျက်နာပဝါစီတယ်ဆိုတာကတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကတော့တိုက်ရိုက်ဟောကြားခဲ့တာမရှိပါဘူး။စဉ်တို့အာစရိယဝါဒဆရာသမားအစဉ်ဆက်ဒီလိုမျက်နာမျိုးလုံးကိုအုပ်မျက်နာကိုပဝါစီပြီးတော့မျက်စီကိုပဝါစီပြီးတော့တရားရှိမှပွားများအထုံးပဲဆိုရင်ဓမ္မတိလည်းလောကုစားရတယ်။တရားလည်းပဲတိုးတက်တာရှိတယ်။ဒါကြောင့်မို့ယခုချိန်ဒီဦးဇင်းတို့မြေသိရိတ်တာတိုင်းမြေသိရိတ်တာတိုင်းမှာဒါမျက်နှာကိုပဝါစီးပြီးတော့မှတရားအထုတ်ခိုင်းခြင်းဖြစ်ပါတယ်။ဒါကြောင့်ကိုယ့်ရဲ့အိမ်မတရားထိုင်ပြီးဆိုလို့ရှိရင်တော့မျက်နှာကိုပဝါစီးဖို့လိုအပ်ပါတယ်။ဘုံစကရင်မှာပေါ်နေတဲ့တရားထိုင်နေတဲ့ပုံလေးကိုကြည့်လိုက်ပါ။ဒါယောဂီပုဂ္ဂိုလ်ကမျက်နှာကိုပဝါစီးထားတဲ့ပုံလေးပါ။တရားထိုင်တဲ့အခါမှာတော့တမလင်ခွေကတိုင်းနေပါခါမှာပြောင်းစွာထားမလုတ်အိန္ဒိရိငိမ့်ငိမ့်နေစိတ်တွေမလွန်ပါတပည့်စည်းကကောင်းတဲ့ပါအရဟံကိုဥစွာပွားပေါ့နော်ဒါမြေစင်းကြီးရဲ့ဆောင်းဖို့တရားထိုင်တာတော့တမလင်ခွေမှမဟုတ်ပါဘူးတကယ်မြေစင်းကြီးကတော့ချမ်းသာသောဣရိယာပုတ်နဲ့ထိုင်လို့ရပါတယ်ချမ်းသာရည်စင်မပြေဘူးဆိုလို့ရှင်ထိုင်ကုန်နဲ့ထိုင်မယ်ဆိုလို့ရှင်လည်းပဲထိုင်ကုန်နဲ့ထိုင်ကုန်ပေးပါတယ်ကျမရေကောင်းတယ်ဆိုလို့ရှိရင်တော့တမလင်ခွေထိုင်လို့လည်းရတယ်ကြုံကြုံထိုင်လို့လည်းရတယ်ဆိုအစဉ်ပြေတဲ့ဣရိယာပုတ်နဲ့ထိုင်ပါတိုင်ပြီးဆိုလို့ရှိရင်တော့အတပိုင်းခန္ဓာကိုယ်ကိုတော့ပြောင်းမစွာထားပြီးတော့မှမျက်နာကိုပဝါစီးပြီးတော့မှဖေးထားတဲ့ကမ္မဋ္ဌာန်းသင်္ကန်းစာကိုပွားများအထောက်ရမှာဖြစ်ပါတယ်အဲ့တော့ယနေ့ပထမအဆုံးမိမိတို့ပွားများအထောက်ရမယ်ကမ္မဋ္ဌာန်းကတော့ဘုရားနုတ္တိဘာဝနာကမ္မဋ္ဌာန်းဖြစ်ပါတယ်ဘာဝနာတွေထဲမှာဆိုလို့ရှိရင်တော့မြတ်စွာဘုရားကဘုရားနုတ္တိကမ္မဋ္ဌာန်းကအမြတ်ဆုံးသောကမ္မဋ္ဌာန်းဆိုပြီးတော့ဒီလိုမိန့်တော်မူလေးရှိပါတယ်အားကြောင့်အမြတ်ဆုံးလို့ပြောရတာလေလို့ဆိုလို့ရှိရင်ဘုရားကုဏဘောသူမှာခန္ဓာစေတီထိုက်ဘုရားနုတ္တိဘာဝနာကိုပွားများအားထုတ်ပဲဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်ကြီးဟာစေတီကဲ့သို့အလားတတန်တူတယ်တဲ့ဘေဥပ္ပအန္တရာယ်ဒီကင်းဝေးစင်ကြယ်တယ်ဘာလို့လဲလို့ဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်ကိုဘုဒ္ဓနုတ္တိဂုံတော်ဒီနဲ့တုံ့ပွန်းထားတာဖြစ်တည်အတွက်မို့ကိုယ့်ရဲ့ခန္ဓာကိုယ်ကစေတီထိုက်ပြီးတော့မှသွားလျာလာလျာမှာဘေဥပ္ပအန္တရာယ်ဒီကင်းဝေးစင်ကြယ်စေပါတယ်တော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 ်များများမှာလည်းပဲဘုဒ္ဓနုတ္တိပွားများခြင်းဖြင့်ရရှိနိုင်တဲ့အချို့တရားတွေဟောကြားတတ်တာရှိပါတယ်ဘုရားနုတ္တိဘာဝနာပွားများအားထုတ်လို့လောကီဘက်မှာလည်းအစဉ်ပြေပေါ့နော်အန္တရာယ်တွေကင်းရံဆွဲတွေရှင်းပြီးတော့ကိုယ့်ရဲ့ကျန်းစီတမြစိတ်ဆန္ဒတွေအကုန်လုံးအောင်မြင်ပြောင်းပြောင်းသွားတဲ့တာရကတွေလည်းပဲအများကြီးရှိပါတယ်အဲ့ဒီထဲမှာဘုရားနုတ္တိဘာဝနာပွားများခြင်းဖြင့်ရရှိလာတဲ့အကျိုးအားချက်ရှိပါတယ်နံပါတ်၁ကတော့ဖျားကိုလေးစားတရားပွားစိတ်ကားကြည်နူးတယ်တဲ့ဘုရားနုတ္တိကိုဘောဘာဝနာကိုပွားများအထုံပဲဆိုလို့ရှိရင်မြတ်စွာဘုရားရဲ့ပုံမှာယုံကြည်မှုတတတရားတွေလမတန်မှတ်ကိုတိုးပွားလာပါလေ
ဘုရားကိုလေးစားတယ်ဘုရားကိုပူရပူရယုံကြည်လာတယ်ကြည်ညိုလာတယ်စိတ်ထဲမှာလည်းပဲအကြည်ဓာတ်အေးဓာတ်အငြိမ့်ဓာတ်တွေခံစားရပါတယ်ဒါနံပါတ်1အချက်ဘုရားကိုလေးစားတတ်တာပွားစိတ်ကားကြည်ညိုတယ်ပေါ့နော်ဟိုမှာယုံကြည်ချက်တွေလည်းပဲခိုင်မာလာတဲ့သဘောတရားပဲနံပါတ်2အချက်ကတော့ဘေးကြီးဘေးငယ်အသွဲသွဲစိတ်ဝယ်တီးခံတယ်တဲ့ဘေးကြီးဘေးငယ်အသွဲသွဲစိတ်ဝယ်တီးခံတယ်ဆိုတာခက်ခဲတယ်ပေါ့နော်အန္တရာယ်တွေခက်ခဲတယ်လောကဓာတ်တရားတွေရိုက်ဖုတ်လာပြီဆိုလို့ရှိရင်ဒီငြိမ်မှုရှိတာကိုပြောတာပါဒီငြိမ်မှုရှိအောင်တင်မဟုတ်ဘူးဘေးအန္တရာယ်တွေမှလည်းပဲလွတ်မြောက်စေနိုင်တဲ့ကမ္မဋ္ဌာန်းအမျိုးအစားဖြစ်ပါတယ်ဒါကြောင့်မို့ဘလို့ပဲအစိုးတရားတွေကြုံလာကြုံလာကြံ့ကြံ့ခိုင်နိုင်တဲ့စိတ်တွေစိတ်ဓာတ်ရှိသွားတော့တယ်ဒါနံပါတ်1အချက်ဘေးကြီးဘေးငယ်အသွဲသွဲစိတ်ဝယ်တီးခံတယ်နောက်တစ်ခါနံပါတ်3ကတော့လွန်ကျူးเสียကြုံတော့ခါဖျားမြင်၍ရှက်ကြောက်တာတဲ့ဟိုကမကောင်းတဲ့အကုသိုလ်တရားတွေလုပ်တော့မယ်လို့ဆိုလို့ရှိရင်ဘုဒ္ဓံတို့တိဘာဝနာပွားများအထုတ်တဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုထိမ့်သိမ့်နိုင်တော့တယ်ဘာကြောင့်ထိမ့်သိမ့်နိုင်တာလေလို့ဆိုလို့ရှိရင်အာဒီလောက်ဟာဖျားကြိုက်တဲ့အလုံးမဟုတ်ဘူးပေါ့ဖျားချီးမွားတဲ့အလုံးမဟုတ်ဘူးဆိုပြီးတော့မှကိုကိုလည်းပဲကိုရဲ့လက်ပြာကိုလည်းပဲယုတိလေးစားတံပိုးထားပဝန်းချင်းကိုလည်းပဲယုတိလေးစားတံပိုးထားမြတ်စွာဘုရားပေါ်မှာလည်းပဲယုတိလေးစားတံပိုးထားပြီးတော့မှလွန်ကျူးစရာမကောင်းတဲ့အကုသိုလ်တရားတွေကျုံလာပြီလို့ဆိုလို့ရှိရင်မလုပ်တော့ဘူးပေါ့နော်ဒါနံပါတ်3ချက်လွန်ကျူးเสียကြုံသောအခါဖျားမြည်၍ရှက်ကြောက်တာနောက်တစ်ခါနံပါတ်၄ချက်ကတော့ဖျားနဲ့သာအတူနေကဇေဒီထိုက်တဲ့ဤခန္ဓာတဲ့ဘုရားနုဒ္ဓတိဘာဝနာပွားများအားထုတ်တော့ကိုယ့်ရဲ့စိတ်ထဲမှာမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့အနိနာလေးမှာငါရောက်နေတာပါလားဆိုပြီးတော့မှစိတ်ထဲမှာလုံခြုံတဲ့စိတ်တွေလည်းဖြစ်တယ်ဘုရားရဲ့ဘုရားနိနာလေးမှာနေနေရတာဘုဒ္ဓံတို့တိဘာဝနာတွေပွားများအထောက်တော်ဒီခန္ဓာကိုယ်ကြီးကလည်းပဲဂုံတော်ဒီနဲ့ထုံမွန်းထားတဲ့ခန္ဓာကိုယ်ကြီးဖြစ်သွားပြီးတော့ဇေဒီထိုက်ပြီးတော့တမ္မာဒီဝနှကောင်းနှမြောက်တွေဆောက်ရှောက်ကြရတာရှိပါတယ်အကြောင်းဒါနံပါတ်၄ချက်ဘုရားနဲ့သာအတူနေကဇေဒီထိုက်တဲ့ဤခန္ဓာတဲ့နံပါတ်၅ချက်ကတော့မတ်ဖို့တရားမညမယာညာဧကံတုကတိရောက်စေတာဗုဒ္ဓံတို့တိဘာဝနာပွားများအားထုတ်လို့အပင်ငယ်ရချသွားတယ်ဆိုတာမရှိဘူးဗုဒ္ဓံတို့တိဘာဝနာမှန်မှန်ပွားများအားထုတ်နေတော့ဒီဘက်ဘဝမှာမတ်ဖို့နိဗ္ဗာန်ကိုမရသေးဘူးလို့ဆိုလို့ရှိရင်တော့ဒေချာပေါ့အယောတုကတိတို့ရောက်ရှိတော့မှာပဲပေါ့နော်ဒါဥစဉ်တို့ဇတ်တော်တွေထဲမှာဆိုလို့ရှိရင်တင်ရှားတဲ့ဇတ်တော်တွေမျိုးများစွာရှိတယ်ပေါ့နော်မြတ်စွာဘုရားလက်ထက်တုန်းကလည်းပဲဘာဒါနကောင်းမှုကုသမမရှိဘာတိလကောင်းမှုကုသမမရှိဘာဝိပဿနာတရားတွေမှာမပွားများဘဲနဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကိုမြည်ယုံနဲ့လောလီချီလိုက်ယုံနဲ့နယောတုကတိတို့ရောက်စေတဲ့ဒါရကတွေမြောင်များစွာရှိပြီးမြတ်စွာဘုရားကိုမြည်ယုံနဲ့ကြည်နူးတဲ့အခြေခံစိတ်ကလေးနဲ့လည်းပဲနယောတုကတိတို့ရောက်ရှိသွားတဲ့ဒါရကတွေရှိပြီးပေါ့နော်အဲ့ဒီနေရာမှာတင်ရှားတာတော့ဥဒင်တော်ဖုဒ္ဓတေဝမတိဆိုတာရှိတယ်ပေါ့နော်ဒီဗုဒ္ဓတေဝမတိအားဆိုလို့ရှိရင်တစ်ချိန်ကဘုရားရင်မြန်မာနေ့စဉ်တမျက်စီတွေလဲအမိုက်တွေကျုံပြီးတော့တဲကလေးတွေကိုညညာပြန်ပြူစာပြုတ်လောက်ကတန်ရှင်းတဲ့ဘုရားရင်ပြင်ပေါ့နော်ဒါလေးကိုကြည့်ပြီးတော့သူ့ရဲ့စိတ်ထဲမှာပီတိပါမောက္ခတွေဖြစ်ကဗုဒ္ဓနုဒ္ဓတိဘာဝနာကိုအမြဲပွားလေးရှိပါတယ်ဗုဒ္ဓတေဝမတိဟာဘုရားရင်ပြင်ကိုတပည့်စီတွေလဲတယ်တန်ရှင်းရေးတွေပြုတ်လုတ်တယ်ပြုတ်လုတ်ပြီးသွားပြီလို့ဆိုလို့ရှိရင်သူ့ရဲ့စိတ်ထဲမှာသူတန်ရှင်းတပည့်စီလဲထားတဲ့တရားလေးကိုကြည့်ပြီးတော့ပီတိတွေဖြင့်မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုဆင်ခြင်ပြီးတော့မှအမြဲတမ်းပဲဗုဒ္ဓံနုဒ္ဓတိဘာဝနာပွားများလေးရှိပါတယ်ဒီနေ့ရောက်တော့တနေ့ရောက်တော့ဒီဗုဒ္ဓတေဝမတိတမျက်စီလဲပြီးတော့တန်ရှင်းတဲ့နေရာလေးကိုမြောင်မဲကြီးတကောင်ရောက်လာပြီးတော့မှရင်းပြင်ပေါ်မှာအမိုက်တွေချဲချသွားတယ်။ရင်းပြင်တော့မှာအမိုက်တွေချဲချသွားတော့ဗုဒ္ဓတေဝမတိရဲ့စိတ်ထဲမှာကြည်လင်တဲ့ဗုဒ္ဓနာသီဘာဝနာကိုပွားများခြင်းဖြင့်ရရှိလာတဲ့ပိဋိပါမောက္ခအခြေတလေးကပျောက်သွားပြီးတော့အထမှန်ပြီးတော့မှ
တင်မြဲစီလဲပြီးတော့မှဗုဒ္ဓံတို့တိဘဝနာကိုထပ်မံပွားရပြန်ပါတယ်။နောက်နေ့ရောက်လာတဲ့အခါမှာတော့နွားဦးကြီးရောက်လာပြီးတော့နွားချွေးတွေရိုချပြန်တယ်သူတန်ရှင်းထားတဲ့ဘုရားရှင်ပြန်တော်ပေါ်မှာအဲ့ဒါကိုလည်းပဲဗုဒ္ဓတိဝမထေရကသူ့ရဲ့စီကလေးနောက်ကြည့်သွားပြီးတော့ဒါကိုထပ်မံပြီးတော့တန်ရှင်းရေးတွေပြုလုပ်ပြီးတော့မှဗုဒ္ဓံတို့တိဘဝနာကိုထပ်မံပြီးတော့မှဘွားများကအကြည်တတ်ကိုပြန်ပြီးတော့မှယူရပြန်ပါတယ်။နောက်တနေ့ရောက်လာတဲ့အခါမှာခါကုန်းပြီးတော့ရုပ်ဆိုးနေတဲ့ဒုက္ခိတာပုဂ္ဂိုလ်ကြီးဟာရင်ပြင်တော်မှာသွားလာပြီးတော့နေတာကိုတွေ့ရပါတယ်။အဲဒါလိုတွေ့တဲ့အခါမှာပုဒ္ဒတိဝမထေရဲ့စိတ်ထဲမှာဒီနားမှာမြောက်ဆိုတာလည်းပဲတကောင်မှမရှိဘူးပေါ့နော်။နွားဆိုတာလည်းပဲတကောင်မှမရှိဘူး။ခါကုန်းပြီးတော့မှဒီလောက်ရုပ်ဆိုးတဲ့ဒုက္ခိတာပုဂ္ဂိုလ်ဆိုတာလည်းပဲမရှိဘူး။အဲ့တော့ဒီလိုနှောက်ရှက်နေတာမာနပဲဖြစ်ရမေးဆိုပြီးတော့တန်တရားဖြစ်တာနဲ့မေးတယ်ပေါ့နော်အတင်ဟာမာနလားပေါ့နော်ဒီလိုမေးတဲ့အခါမှာမာနကလည်းပဲဟုတ်တယ်ပေါ့နော်ဒီလိုဖြေတဲ့အခါမှာသင်ဘာကြောင့်နှောက်ရှက်ရတာလဲပေါ့နော်ကျွန်တော်ဗုဒ္ဓံတို့တိဘာဝနာကိုပွားများအားထုတ်လို့မအကြည်တတ်တယ်ရနေတယ်အငြိမ့်တတ်လေးတွေရနေတယ်ပီတိကိုခံစားနေရတယ်ဘာကြောင့်ကျွန်တော်ကိုနှောက်ရှက်တာလဲပေါ့နော်အဲ့ရဒါလေဒီလိုမေးပြီးတော့မှအတင်းနဲ့မာနတတန်းရှိတော့ဆိုတော့မြတ်စွာဘုရားကိုမြင်ဘူးလားလို့မေးတော့မြင်ဘူးတယ်ပေါ့နော်ဒီလိုမြင်ဘူးတယ်ဆိုလို့ရှိရင်မြတ်စွာဘုရားရဲ့ပုံတော်ကိုကျွန်ုပ်ကိုဖန်ဆင်းပြသမ်းပါဆိုပြီးတော့ဒီလိုခိုင်းတဲ့အခါမှာမာနကချွတ်ဆွတ်တော့တူအောင်တော့မြတ်စွာဘုရားရဲ့ပုံတော်ကိုတော့ဖန်ဆင်းပြမပြနိုင်ဘူးတဲ့တတ်နိုင်တယ်လို့ကျွန်ုပ်ဖန်ဆင်းပြပါမယ်ဆိုပြီးတော့မှမာနကဖန်ဆင်းပြတယ်အဲ့ဒါတော့မာနပန်သင်ပြတဲ့ဗုဒ္ဓနုဒ္ဓတိဘုံတော်ကိုတွေ့တဲ့အခါမှာဗုဒ္ဓဒေဝမထေရဲ့စိတ်ထဲမှာလောဘဒေါသမောဟလိုဆိုတဲ့ကိရိတာတရားတွေပြင်းထန်နေတဲ့ဒီမာနတောင်ဘယ်လောက်တင့်တယ်နေတယ်ဆိုလို့ရှိရင်ကိရိတာညစ်ကြေးတွေလုံးဝကင်းဝေးစင်ကြယ်ပြီးတော့ကိရိတာညစ်ကြေးတွေလုံးဝကင်းဝေးစင်ကြယ်တော်မူတဲ့ဘုရားမြတ်စွာဆိုလို့ရှိရင်ဘလောက်တောင်မှတင့်တယ်လိုက်မလဲဆိုပြီးတော့တက်တလို့တွေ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 ့ပြီးတော့ဗုဒ္ဓနုဒ္ဓတိဘာဝနာဂုံကိုယူပြီးတော့ဝိပဿနာဆင်ခြင်လိုက်တဲ့အခါမှာဗုဒ္ဓဒေဝမထေရဟန္တာဖြစ်သွားတယ်ဆိုတာတာဒကရှိခဲ့ဘူးတယ်ပေါ့နော်ဒါကြောင့်ဗုဒ္ဓနုဒ္ဓတိဘာဝနာဟာအရေးကြီးတယ်လို့ပြောရမှာပဲကိုကိုယုံကြည်မှုတွေမြင်မာစေတဲ့ကမ္မထံအေရဲ့จิตတိကမ္မထံကံဒီမြက်ကံဒီကောင်းစေတဲ့ကမ္မထံပဲပေါ့နော်ဂုံတော်ပွားများခြင်းဖြင့်ရရှိနိုင်တဲ့အချုပ်တရားကနာချက်အဲတခြားနေရာတွေမှာလည်းပဲဒီတမကရနိုင်တဲ့ချုပ်တရားတွေဆိုတာလည်းပဲရှိသေးတယ်ပေါ့နော်ဒီမှာတော့အချုပ်တရား၅ချက်ပဲမှတ်ရမယ်နံပါတ်၁ကဖျားကိုလေးစားတတ်တာပွားစိတ်ကားချနိုးတယ်နံပါတ်၂ကဘေးကြီးဘေးငယ်အသွဲအသွဲစိတ်ဝယ်တီးခံတယ်နံပါတ်3ကလွန်ကျူးเสียကြုံတော့ကဖျားမြင်၍ရှက်ကြောက်တယ်နံပါတ်4ကဖျားနဲ့တာအတူနေကဇေတီထိုက်တဲ့ဤခန္ဓာတဲ့နံပါတ်5ကမတ်ဖို့တရားမရညာဧကံဒုက္ခတိရောက်စီတာပေါ့နော်ဒါကြောင့်ဒီနေ့မိမိတို့ဟာဗုဒ္ဓံဒုက္ခတိဘာဝနာပွားများအားထုတ်ရမှာဖြစ်ပါတယ်ဗုဒ္ဓံဒုက္ခတိဘာဝနာကိုဘလို့ပွားများအားထုတ်မလဲဆိုလို့ရှိရင်ပထမဦးဆုံးကိုမြင်ဘူးတွေ့ဘူးတဲ့ဘုရားပုံတော်ကိုအာရုံယူလိုက်ပါကိုရင်ကဘုရားရဲ့ပုံတော်ပဲဖြစ်ဖြစ်ကိုမြင်ဘူးတွေ့ဘူးကိုကြည်ညိုတဲ့ဘုရားပုံတော်တစ်ခုကိုပဲဖြစ်ဖြစ်ဘုရားပုံတော်လေးတစ်ခုကိုယူပါဘုရားပုံတော်လေးတစ်ခုကိုယူပြီးတော့စိတ်ထဲကနေပွားရမှာကအတေဟံဘုရားပုံတော်လေးပါပဲအတေဟံဘုရားပုံတော်လေးပါပဲအတေဟံဘုရားပုံတော်လေးပါပဲအတလို့နဲ့ကိုယ့်ရဲ့စိတ်ကအပြင်းထွက်သွားတယ်စိတ်ပြက်လွန့်သွားတယ်တကယ်ချင်းနေစီမိတ်ဆွေတွေဒီလုံငန်းခွန်တွေရောက်သွားတယ်ဆိုရင်ရောက်ရင်ရောက်တဲ့ချိန်မှတိရောက်ရင်ရောက်တဲ့ချိန်မှရက်ဘုရားပုံလေးကိုပြန်အာရုံယူစိတ်ထဲကနေအတေဟံဖြည်းဖြည်းနဲ့ဆွဲငင်ပြီးတော့မမှန်လေးပွားရမှာပါဒုံဆိုင်ကြီးအတေဟံအတေဟံတို့လိုကြီးရွတ်သွားရမှာမဟုတ်ပါဘူးဖြည်းဖြည်းလေးနဲ့ဘုရားပုံတော်လေးအာယုံပြုအာယုံပြုခိုင်းတာပါမမြင်လဲကိစ္စမရှိဘူးအာယုံပြုထားတယ်ဆိုတော့သဘောတရားလေးနဲ့
ဘွားရမှာဖြစ်ပါတယ်အထေဟံအထေဟံအထေဟံအတလုံးနဲ့ဘွားရဲ့နဲ့ဝေဒနာတွေတက်တယ်စိတ်တွေပြန့်လွန့်တာများတယ်ဆိုရင်တော့အနယ်လေးပါတွဲပြီးတော့ဘွားအထေဟံကိလေသာတွေခင်းဝေးစင်ကြယ်တော်မူသောမြတ်စွာဘုရားအထေဟံစေခွေရရ၌မကောင်းနာသည်ပြုလုပ်တော်မမူသောမြတ်စွာဘုရားဘောနောကိုနားလည်ထားတဲ့အရဟံရဲ့အနယ်လေးနဲ့တွဲတွယ်ပြီးတော့လေဘွားများအထုလို့ရပါတယ်ဒီလိုဗုဒ္ဓနတ်တိဘာဝနာဘွားများအထုမယ်ဆိုလို့ရှင်ဆော့ဆော့ကပြောခဲ့တဲ့အကျိုးတရားတွေရရှိမယ်ဒီဘက်ဘွားမလေးဘက်ကံဒီမြစ်ကံဒီကောင်းဇင်ပေသွားလျာလာလျာမှာဘေးဥပ္ပအန္တရာယ်ဒီကင်းဝေးစင်ချင်ပါပဲဖြစ်ပါတယ်ဒါကြောင့်မို့မောင်တော်မြေစင်းဒီ45ရက်တရားစက္ကန့်ပထမအဆုံးနေ့အဖြစ်ဗုဒ္ဓနုတ္တိဘာဝနာကမ္မဋ္ဌာန်းကိုယခုပေးလိုက်တဲ့အချိန်ကနေစပြီးတော့မနက်ပိုင်းည9နာရီအချိန်ထိမိမိတို့အချိန်ပေးနိုင်သလောက်ရသလောက်ထိုင်တဲ့အချိန်တိုင်းအချိန်တိုင်းမှာရှုမှတ်ပွားများအထောက်ပါလို့ပြောချင်ရင်တရားဒီကောင်ချို့ပါတည်းသာဓုသာဓုသာဓုပါရှင်ဗျာ